အားလုံးပဲမလားခင်ဗျာကျွန်တော်ရန်ကုန် SU channel လေးနဲ့ပေါ့ပြန်လဲကြိုးလိုက်ပါတယ်ဒီနေ့မှတော့ကျွန်တော်ပြပြပေးသွားမယ့်အကြောင်းလေးကတော့ကျွန်တော်တို့ဒီ Facebook ရဲ့ကိုယ့်ရဲ့ profile ကိုပေါ့နော် profile ကိုကျွန်တော်တို့ပိတ်ပုံစံပြောင်းပြီးတော့ဘယ်လိုမျိုးပတ်သက်ရှာလို့ရမလဲဆိုတဲ့အကြောင်းလေးကိုဒီနေ့မှတော့ကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဗီဒီယိုလေးကိုမကြည့်ခင်ကျွန်တော်ရဲ့ရန်ကုန် SU channel လေးကို like subscribe လုပ်ခဲ့ပြီးဖို့အတွက်တောင်းဆိုချင်ပါတယ်ပထမဆုံးကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်ကျွန်တော်တို့ရဲ့ Facebook account လေးကိုကျွန်တော်တို့သွားပါမယ်ကိုယ့်ရဲ့ Facebook account နဲ့ရောက်ပြီဆိုရင်ကျွန်တော်တို့ကဒီခုနက profile ကိုကျွန်တော်တို့ကဆက်ပြီးသွားလိုက်ပါတော့။သွားပြီးလို့ရှိရင်ကျွန်တော်တို့ရဲ့ profile ကိုပေါ့နော်ဒီလိုမျိုးလေးပထမဆုံးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဒါကကျွန်တော်တို့ profile ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ viewer ကနေကြည့်လိုက်မယ်ဆိုရင်ဒါလုံးဝကျွန်တော်တို့ app front ပုံစံမျိုးပဲပေါ်နေမှာပေါ့နော်။ဒီကျွန်တော်တို့ profile တိုင်းပဲ app front ပုံစံမျိုးပေါ်နေမယ်။ Okay ကျွန်တော်တို့ကဒါဆိုရင်ဘယ်လိုမျိုးလုပ်ရမလဲဆိုရင်ကိုယ့်ရဲ့ဒီလက်ရှိဒီ Facebook account ကိုကျွန်တော်တို့ကနေပိတ်ပုံစံပြောင်းပါနော်။ပိတ်ပုံစံပြောင်းပြီးတော့ပတ်စံဘယ်လိုမျိုးရှာလို့ရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။ Okay ဒီနေရာကိုရောက်ပြီဆိုရင်မိတ်ဆွေရဒီဘက်မှာပေါ့နော်အဆက်ပြောက်လေး၃ပြောက်ရှိရပါတော့ကျွန်တော်တို့ကအဲ့ဒါကိုနှိပ်ပေးရပါမယ်နှိပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုတွေ့ပါပေါ့နော်ဒီလိုတွေ့ပြီဆိုရင်ကျွန်တော်တို့ကဒီအောက်ဆုံးအောင်ပေါ့နော်ဒီမှာဆိုရင် turn on professional ရဲ့ mode ဆိုတာလေးကိုကျွန်တော်တို့ကနှိပ်ပေးရပါမယ်Okay ဒါဆိုရင်ကျွန်တော်နှိပ်လိုက်ပြီပေါ့နော်နှိပ်ပြီဆိုရင်သူကဒီမှာဒီလိုမျိုးလေးပေါ်လာတယ်ပေါ့နော်ဒီလိုမျိုးပေါ်လာပြီဆိုရင်သူကဘာရလဲဆိုရင်ကျွန်တော်တို့ကဒီအကောင့်ကပေါ့နော်အကောင့်ကပိတ်ပုံစံပြောင်းသွားတာဖြစ်တယ်လို့ဒီမှာဆိုရင်ကျွန်တော်တို့ဗီဒီယိုတင်လို့ရှိရင်လည်းသူကဘာလို့ဆိုရင်ပတ်စံရနိုင်တယ်ပေါ့နော်ဒီမှာဆိုရင်HUR eligible allow monetization tool ဆိုပြီးတော့ဒီကျွန်တော်တို့ခုနကမျိုးပိတ်တွေမှာဗီဒီယိုတင်ပြီးပတ်စံရှာတယ်လို့မျိုးကျွန်တော်တို့ကရှာလို့ရတဲ့ပုံစံပေါ့နော်။ Okay ဒါဆိုရင်ကျွန်တော်တို့ကဒီအောက်မှာ down ဆိုတာလေးကိုကျွန်တော်တို့ဖွင့်ပေးရပါမယ်။ Okay ဖွင့်ပေးလိုက်ပြီဆိုရင်ကျွန်တော်တို့ဒီလိုမျိုးလေးကျွန်တော်တွေ့ရမှာပေါ့နော်။ဒီလိုမျိုးတွေ့ရပြီဆိုရင်ဒါဆိုရင်ကျွန်တော်တို့ကဒီ professional mode ပေါ့နော်ဖွင့်လိုက်တာကျွန်တော်တို့အဆင်ပြေသွားပါပြီ။ Okay ဒါဆိုရင်ကျွန်တော်တို့ခုနကတော့ကျွန်တော်တို့က profile ပုံစံမျိုးပေါ့နော်အခုဆိုရင်ကျွန်တော်တို့ကဘာပြောင်းသွားလဲဆိုရင်ဒီမှာဆိုရင် C dashboard ဆိုတာလေးပါကျွန်တော်တို့ကဒီလိုမျိုးလေးပါလာရောနော်ဒီမှာ active page ပုံစံပြောင်းသွားရပါတော့။ page ပုံစံပြောင်းသွားတယ်။ဒါဆိုရင်ကျွန်တော်တို့ဒီ view app ကနေပြီးတော့ကျွန်တော်တို့ရဲ့ပြန်ကြည့်ကြည့်ပါဦးနော်။ခုနကတော့ကျွန်တော်တို့ app front ရဲ့ကျွန်တော်တို့မှာရှိတဲ့ front တွေပေါ့နော် front လေးတွေကျွန်တော်တို့ပြရတယ်။အခုကျတော့ကျွန်တော်တို့ app front ဆိုရင်မပေါ်တော့ဘူးပေါ့နော်။မပေါ်တော့ဘဲနဲ့ဘာဖြစ်သွားလဲဆိုရင်ကျွန်တော်တို့ရဲ့ဒီအကောင့်ကအခုဆိုရင် follower ပေါ့နော် follower ပွင့်သွားတယ် follow set တွေမဲ့ကျွန်တော်ကြံခဲ့ပေါ့နော် page ပုံစံမျိုးဖြစ်သွားတယ်ပြီးတော့ဒီမှာဆိုရင်ကျွန်တော်တို့ follower လောက်ခဲ့တဲ့ကျွန်တော်တို့ follower လောက်ခဲ့တဲ့လူကျွန်တော်ကနေ follow လုပ်ထားတဲ့လူပေါ့နော်ဒီမှာကျွန်တော်တို့က page ပုံစံတိုင်းပဲတပုံစံနဲ့အကုန်လာပြတယ်ဒါကကျွန်တော်တို့ဘာဖြစ်လဲ page ပုံစံမျိုးလေးဖြစ်သွားတာပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ကဒီပတ်စံရှာရဘယ်လိုမျိုးရှာလို့ရမလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်ဆက်ပြီးပြောပြပေးသွားပါမယ်ကျွန်တော်တို့ကဒီ C dashboard ဆိုတာလေးကိုကျွန်တော်တို့ကနှိပ်ပေးရမှာပေါ့နော်နှိပ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာဆိုရင်ဒီ guest type ကိုနှိပ်ပေးလိုက်ပါတော့နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီဟိုမှာ page ဒီမှာပါတယ်ကျွန်တော်တို့က dashboard ပုံစံတိုင်းဒီမှာဆိုရင်ကျွန်တော်တို့မှာဆိုရင် follower ဘယ်နှယောက်ရှိလဲပေါ့နော်28ရက် land 28 day မှာဆိုရင်ကျွန်တော်တို့ follower ဘယ်နှယောက်ရှိလဲဆိုတော့ကျွန်တော်ပြပေးတယ်ပြီးတော့ကျွန်တော်တို့ရဲ့ဒီ profile ကိုရောက်လာတဲ့လူဘယ်နှယောက်ရှိလဲဆိုတာဒီမှာပြပေးမယ်ပြီးတော့ကျွန်တော်တို့ post တင်လို့ရှိရင် like and ဒီ follower share လုပ်တဲ့လူတွေပေါ့နော်ဘယ်နှယောက်ရှိလဲဆိုတာကို engagement မှာကျွန်တော်တို့လာပြပေးပါတော့ဒီမှာဆိုရင်20 share တွေမှာ follower ဘယ်လောက်ရှိလဲဆိုတာသူကလာပြပေးနေမယ်ဒါကကျွန်တော်က comment ဆက်လုပ်တာဖြစ်တဲ့အတွက်ဒီမှာတော့အကုန်0တွေပဲပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ကဒီအောက်ကိုနည်းနည်းဆွဲလိုက်ပါတော့အောက်ကိုနည်းနည်းဆွဲလိုက်ပြီဆိုရင်ကျွန်တော်တို့ဘာတွေ့မလဲဆိုရင်ဒီမှာဆိုရင် monetization ဆိုတာလေးကျွန်တော်တို့တွေ့မှာပေါ့နော်ကျွန်တော်တို့ကဒီ monetization ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါโอเคနှိပ်ပေးလိုက်လို့ရှိရင်လက်ရှိကျွန်တော်ကဒီမှာတော့ star တစ်ခုပဲကျွန်တော်တို့ပွင့်သေးရပေါ့နော် star တစ်ခုပဲဝင်သေးတယ် star ကကြတော့လေကျွန်တော်တို့ပတ်စံရတယ်ပေါ့နော်ဒါပေမဲ့ star နေပတ်စံရဖို့လဲကျွန်တော်တို့ကဘာရမလဲဆိုရင်ကျွန်တော်တို့က2လအတွင်းမှာကျွန်တော်တို့က follower 1000ကျွန်တော်တို့ရမှာဖြစ်ပါတယ်ပြီးတော့ဒီ eligible country ပေါ့နော်လောလောဆယ်တော့ eligible country ကတော့ကျွန်တော်တို့ကစိတ်နေပေါ့နော်မြန်မာနိုင်ငံအနေနဲ့ဒီ star ကမရဘူးလားဆိုတော့ကျွန်တော်တို့ရနိုင်တယ်ပေါ့နော်ရရဒါပေမဲ့မြန်မာနိုင်ငံမှာကျတော့ကျွန်တော်တို့ကဒီမြန်မာငွေနဲ့ပဲသုံးတာဖြစ်တဲ့ star ကျွန်တော်ဒေါ်လာနဲ့ပေးရတာပေါ့နော်ဒေါ်လာနဲ့ပေးရတာဖြစ်တဲ့အတွက်ဒါမြန်မာနိုင်ငံအနေနဲ့ star ဖွင့်လာတယ်ဆိုတော့မှရဖို့ကျွန်တော်တော်တော်လေးခဲရနေပေါ့နော်သူကကျွန်တော်တို့ဒီ star ကနေပတ်စံရဖို့လေသူက1 star ဆိုရင်ကျွန်တော်တို့ 0.01 ဒေါ်လာကျွန်တော်တို့ရတယ်ပေါ့နော် 0.01 ဒေါ်လာရတယ်ခုနကမျိုးကိုကနေမှသူများ star ပေးမယ်ဆိုရင် 0.99 ဒေါ်လာဆိုရင်ကျွန်တော်တို့က star 100လောက်ကျွန်တော်တို့ပေးလို့ရတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီ star ပွင့်ဖို့တော့ဆိုပါလဲဆိုရင်ဒီပြီးခဲ့တဲ့26ရက်60အတွင်းမှာကျွန်တော်တို့က follower 1000ကျွန်တော်တို့ရမှာဖြစ်ပါတယ်တကယ်လို့မိတ်ဆွေကခုနလိုမျိုးဒီမှာ follower တွေကျွန်တော်တို့ကရသွားပြီဆိုရင်ပေါ့နော် follower 1000ကျွန်တော်တို့လည်းပြည့်သွားပြီဆိုရင်နောက်ပိုင်းကျွန်တော်တို့ဘာပွင့်လာမလဲဆိုရင်ဒီမှာ in-stream area ပေါ့နော်လက်ရှိ page တွေကနေပြီးတော့ကျွန်တော်တို့ကဝင်ငွေရှာနေတဲ့ပုံစံနဲ့ in-stream area ကိုကျွန်တော်တို့ရမှာဖြစ်ပါတယ်
Okay explain ဒီရရလို့ရှိရင်ကျွန်တော်တို့ဗာလဲဆိုရင်ဒီ explain အထူးကတော့ကျွန်တော်မြန်မာနိုင်ငံနေပြီးတော့ဗီဒီယိုတင်လို့တော့မရဘူးပေါ့နော်ဒါပေမဲ့ခုနကမျိုးကျွန်တော်တို့ပိတ် VPN တွေဝယ်ပြီးတော့ကျွန်တော်တို့ဗီဒီယိုတင်ပြီးတော့ကျွန်တော်တို့ပတ်စံရှာလို့ရတယ်ကိုတင်လိုက်တဲ့ဗီဒီယိုကိုကျွန်တော်တို့ကြည့်ရှုတဲ့သူများရင်များတယ်လို့ပေါ့နော်1 minute view ကျွန်တော်တို့များရင်များတယ်လို့ကျွန်တော်တို့ね Facebook ကနေပြီးတော့ပတ်စံရမှာဖြစ်ပါတယ်ဒီဒါကတော့ကျွန်တော်တို့ဗာလဲဆိုရင်ဒီနေ့မှာတော့ဒီပြောပြပေးခဲ့တဲ့အကြောင်းလေးကတော့တော့ဒီကိုယ့်ရဲ့ profile ကိုကျွန်တော်တို့ပိတ်ပုံစံချင်းပြီးတော့ဘယ်လိုမျိုးပတ်စံရှာလို့ရမလဲဆိုတဲ့နည်းလမ်းလေးကိုကျွန်တော်ပြောပြပေးခဲ့တာဖြစ်ပါတယ်ဒီလိုဒီမိတ်ဆွေတွေနဲ့သိချင်တဲ့တခုကြည့်တယ်ဆိုရင်လည်းကျွန်တော်ရဲ့ YouTube channel ရဲ့ comment မှာကျွန်တော်လာမေးလို့ရပါတယ်ဒီလိုမျိုးဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုရင်လည်းကျွန်တော်ရဲ့ YouTube channel ကို like subscribe လုပ်ပေးဖို့အတွက်ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်